င်္ဂလာပါ Best Share Life YouTube Channel ကနေပြန်လဲကြိုဆိုပါရစေ ကျွန်တော်တို့ဒီနေ့ Cake Video တွေတင်တာများပြီဆိုတော့ဒီတစ်ခေါက်တော့အပြောင်းလဲလေးဖြစ်သွားအောင် Thai Bubble Tea လေးကိုကျွန်တော်တို့ပြောင်းပြီးတော့တင်ပြမှာဖြစ်ပါတယ်အဲ Thai Bubble Tea ထဲမှာအဓိကကျွန်တော်တို့က Thai Tea Mix ရဲ့ Topical Boss လေးတွေပေါ့နော်ဒါလေးတွေကိုအဓိကအခြေခံပြီးတော့လုပ်မှာဖြစ်ပါတယ်အဲတခြား Ingredient တွေပါဝင်ပစ္စည်းတွေကတော့ကျွန်တော်တို့ကครีมาတို့တကြာရည်တို့ဘာလို့ပါမှာပေါ့เนาะအဲ့တော့ကျန်တဲ့အရာကြီးကြီးမားမားအများကြီးမပါဘူးဒီကအခြေခံထားတာတော့ Thai Tea Mix နဲ့ကျွန်တော်တို့ကဒီ Topical Boss လေးပေါ့เนาะဘာပဲဒီလေးတို့ခေါ်တာပေါ့အဲ့ဒါလေးနဲ့ကျွန်တော်တို့ကအဓိကလုပ်มาဖြစ်ပါတယ်အဲ့တော့ဘယ်လိုစလုပ်မလဲဖြည်းဖြည်းချင်းလိုက်ကြည့်ပေးပါတစ်စင်းချင်းကြီးပြပေးပါမယ်ကျွန်တော်တို့အရင်ဆုံးဘာပဲစီလေးကြိုးဖို့အတွက်ရင်နွေးတည်มาပေါ့เนาะအော်ဘာပဲစီကျွန်တော်တို့ဘယ်လောက်ပြုတ်မလဲဆိုတော့ပမာဏပေါ်မူတည်ပြီးတော့ရေဘယ်လောက်တိထည့်ရမလဲဆိုတော့စဉ်းစားရမှာပေါ့နော်ကျွန်တော်တို့ကဒီမှာ3-4ကွက်စာလောက်ပဲကျွန်တော်တို့ပြုတ်မှဖြစ်တဲ့အတွက်ကြောင့်မလို့ရေကိုဒီအောင်1လီတာကျော်ကျော်လောက်လေးပဲထည့်လိုက်တော့ပေါ့နော်အော်ကိုကများများပြုတ်မယ်ဆိုရင်ရေများများထည့်ပေါ့နော်ရေများထည့်ပြီးရေနွေးကိုစုအောင်တည့်ပါရေနွေးစုသွားပြီဆိုတော့မှကိုပြုတ်ချင်တဲ့ဘာပဲစီပမာဏကိုထည့်ပေါ့နော်အော်ဘာပဲစီလေးတွေကျွန်တော်ကဒီမှာလက်3ခုလောက်ထည့်လိုက်တယ်ဒါဆိုရင်တော့3ခု4ခုလောက်တော့ရတာပေါ့နော်အော်ဒါကကိုကများများထည့်ရင်အခွက်ကြီးနေသွားမှာပေါ့နည်းနည်းပဲထည့်ပြီးစားရဲဆိုရင်တော့ခွက်ကြီးများများထွက်မှာပေါ့နော်အော်ဒါလေးတွေကိုကျွန်တော်တို့ကရင်ွေးစုဝါပြီးတော့မှထည့်မယ်ထည့်ဝါပြီးဆိုလို့ရှိရင်နည်းနည်းမှွေပေးရမယ်ပေါ့နော်ဘာလို့ဆိုတော့တစ်ခုနဲ့တစ်ခုမကတ်အောင်ပါအော်ရင်နှွေးစုတဲ့အချိန်မှာထည့်မှရမှာပါเนาะဒီကဒီမှာတစ်ချက်အရေးကြီးတယ်ပေါ့เนาะရင်နှွေးစုသွားပြီဆိုမှဘာပဲစီးတွေကိုထည့်ပါမယ်ထည့်ပြီးရင်ခဏနည်းနည်းမှွေပေးရမှာပေါ့เนาะဘာဖြစ်လို့ဆိုတော့ဒီအစီလေးတွေကတစ်ခုနဲ့တစ်ခုပူပြီးကတ်သွားတာမျိုးမဖြစ်အောင်လို့ကျွန်တော်တို့ကအစီလေးတွေတစ်လုံးချင်းစီအနေထားဖြစ်အောင်နည်းနည်းလေးမှွေပေးရမှာမှွေပြီးရင်တော့ကျွန်တော်တို့ကမီးရောက်ကိုအလယ်လက်လောက်နဲ့ပဲကျွန်တော်တို့ကဆက်ပြုတ်မှာပေါ့เนาะအခုဒီမှာမြင်တွေ့နေရတဲ့အနေထားကဒါ15မိနစ်လောက်ရှိပြီပြုတ်ထားပါဘောเนาะအဲ့တော့ဒီဖေးနဲ့သူက15မိနစ်လောက်ရှိတဲ့အချိန်မှာအရင်လေးရဆက်ပြီးတော့ပြစ်လာတယ်နောက်ပြီးတော့အဆီလေးတွေလည်းနည်းနည်းလေးအဲကြည်လာပြီဘောเนาะကြည်လာပြီဆိုမှအတွင်းမှာတော့ကျွန်တော်ကကြံနေသေးတယ်အဲ့တော့အဲ့ဒါကိုကျွန်တော်ကဆက်ပြုတ်ရမယ်ဘောเนาะနိုင်ခွန်းလောက်ကျွန်တော်ပြုတ်ရတယ်အဲ့တော့မီးအားအနေထားကိုကျွန်တော်ဒီမှာပြပေးတာဟောဒီမှာဆိုရင်တော့ကျွန်တော်က25မိနစ်ဝင်းကျင်တော့ဖြစ်သွားပြီအဲ့တော့ရေလေးနည်းနည်းခန်းသွားပြီဆိုရင်ကျွန်တော်ကရင်နွေးလေးနဲ့ရောပေးရမှာပေါ့အဲ့တော့ဒီအားကျွန်တော်တို့ကကိုပြုတ်တဲ့မီးအားအနေထားပေါ်မူတည်ပြီးတော့ကျွန်တော်တို့ရေခမ်းတဲ့နှုံကွာတယ်နော်အဲ့တော့ကိုကမီးအားနဲ့ဆိုရင်ရေသိက်ခမ်းမှာမဟုတ်ဘူးမီးအားများသွားတယ်ဆိုရင်ရေခမ်းလိမ့်မယ်အဲ့တော့ရင်နွေးလိုအပ်ရင်လိုက်ပါအဲ့တော့ကျွန်တော်တို့ကအတိအကျကြီးအမြဲတမ်းရင်တော့ပြောပြီးလို့မရဘူးမဟုတ်လို့တဲ့နေရာကြောက်လေဒီအစားတောက်လို့နေနေရအဲ့တော့လိုအပ်ရင်လိုအပ်တယ်လို့မျိုးလိုက်ပြီးတော့ adjust လုပ်ရမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာအနည်းဆုံးတော့နိုင်ခွန်းလောက်တော့ကျွန်တော်ပြုတ်ပေးရပါတော့။အဲတော့အခုတပြေးနဲ့ဒါမိနစ်25မိနစ်လောက်မှဖြစ်နေတဲ့အခြေအနေလေးပါတော့။အဲတော့ရင်းနွေးကိုပိုထည့်ပြီးတော့ပြုတ်လဲရတယ်နော်။အဲဒါဆိုရင်တော့ကျွန်တော်ကမိနစ်30လောက်ဖြစ်သွားပြီ။အနေထားကလည်းဒီဘာပဲစီလေးတွေကအကုန်လုံးကျက်သွားတဲ့နေထားပါတော့။အတွင်းနေမှာပါကျွန်တော်ကနူးညံ့ပြီးဣနေပြီဆိုတဲ့နေထားကိုရနေပြီပါတော့။အဲတော့ကျွန်တော်ကမီးပိတ်လိုက်ပြီးတော့သူ့ကိုဒီမီးပုံပေါ်ချမယ်ပေါ့။အော်ဒီမှာတခါကျကျွန်တော်ထည့်ပြောချင်တာဒီအော်ဘေးမှာဂျိုးတွေဖြစ်နေပြီပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ကရေနွေးနဲ့ပြန်ပြုတ်ပြီးတော့ရေနွေးရှိနေတဲ့အချိန်မှာပဲကျွန်တော်တို့ကဒီဇွန်လေးတွေနဲ့လိုက်ပြီးတွန်းလိုက်လို့ရှိရင်ပြောင်းတယ်မဟုတ်လို့ရှိရင်ကျွန်တော်ဒီတိုင်းပဲရေနဲ့ဆေးတွေဆက်ပြန်တဲ့ဆေးတွေမှာဆိုခတ်ပါလိမ့်မယ်နော်ဒါကတော့ဆေးနီးကိုပြောတာပါအော်ဒါဆိုတော့ရပါပြီရပါပြီဆိုကျွန်တော်တို့ကဒီစကားလေးခံပြီးတော့ရေလေးနဲ့ဆေးပေးရမယ်ဘာလို့လဲဆိုတော့ဒီတိုင်းကျွန်တော်ထည့်လို့မရဘူးထည့်လိုက်လို့ရှိရင်အကုန်လုံးကထွေးပြီးတော့တလုံးနဲ့လုံးကတ်ကုန်လိမ့်မယ်ပေါ့နော်အဲ့တော့ဒီသူ့ရဲ့အရည်ဒီကုန်သွားအောင်ကျွန်တော်ကနည်းနည်းဆေးပစ်ကြမယ်ဆေးပြီးတော့မှတလုံးချင်းစီတလုံးချင်းစီကျွန်တော်တို့ကဖြစ်သွားတဲ့အနေထားလေးလိုချင်တဲ့အတွက်ကြောင့်မလို့ဒီပြုတ်ထားတဲ့အရည်စီးနေတဲ့ဟာတွေကိုကျွန်တော်ကရေနဲ့ဆေးပစ်လိုက်တာပေါ့နော်အဲစကားလေးနဲ့ခဏဆေးပြီးွားကျွန်တော်ပြီးလို့ရှိရင်ဇလုံးထဲမှာရေထည့်ပြီးတော့နှစ်ချိန်လောက်ထပ်ဆေးရမှာပေါ့နော်အဲ့တော့မှကျွန်တော်တို့ကဒီဘာပစီလေးတွေကတစ်ခုနဲ့တစ်ခုထွေးပြီးကတ်တာမျိုးမဖြစ်ပဲနဲ့ကျွန်တော်တို့ကတလုံးချင်းစီအနေထားဖြစ်မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်တစ်ခေါက်ရွာပါပြီအဲ့တော့စကားလေးနဲ့
ยังเสียบีรอแต่ก็เราเข้าแท้สิไม่บ่เนาะดีมาเมียได้ได้แม่เจ้าเราดีมาบาเบซี่เลี้ยงทุกคนทุกคนกันนี่ทำไม่ใช่เราตะลุงเนี่ยตะลุงจริงสิแบบเพี้ยตัวอีกบ่เนาะเออเตียวว่าเราเจ้าเราเราได้แต่ก็ยีลีเนี่ยแท้สิไรไหมเออแล้วเราไปมาเจ้าเราว่าดีปลิ้นเนี่ยเทได้เนี่ยคำมาปูบีเสียมพี่มาบ่เนาะเออดีมาဒါဆိုရင်ဒုတိယတစ်ခေါက်ဆေးပြီးသွားပြီဆေးပွားဆိုတော့ကျွန်တော်တို့ကဒါ fine နဲ့ဖြစ်သွားဆိုတော့စကားလေးနဲ့တရားရေးပြောင်းဆစ်ပြီးတော့တိမ်မဲ့ပလင်းတွေကိုထည့်တော့မယ်ပေါ့နော်အဲ့တော့ဒီမှာအစီလေးတွေအားလုံးကအဆင်ပြေသွားပြီအဲ့တော့ဒီတိမ်မဲ့ပလင်းလေးပေါ့နော်ကိုမှအဆင်ပြေနိုင်မဲ့ပလင်းလေးတွေရှာပါအဲ့တော့လေးလုံးအောင်ကျွန်တော်တို့ကပိတ်တဲ့ပလင်းမျိုးလည်းရတယ်ဒါမှမဟုတ်ဒီလိုဘူးလိုဟာမျိုးတွေလည်းရတယ်အဲ့တော့အဲ့လိုဟာမျိုးတွေမှာထည့်ပြီးတိမ်မှာဒီကတော့ကျွန်တော်တို့ကပြန်ခတ်လို့လွယ်မဲ့အနေအထားမျိုးရှိတယ်ဆိုပို့အဆင်ပြေတယ်ပေါ့နော်အဲဘာပဲစီးလေးတွေထည့်ပြီးွားလို့ရှိရင်ဒီတိုင်းထားရင်ကတ်တယ်ပေါ့နော်အဲတော့အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ကဒီ creamer လေးထည့်ရမယ် creamer ကဘယ်လိုကြိုးရလဲဆိုတာကျွန်တော်အရှိမတင်ထားပြီးသားရှိပါတယ် group တွေကတူတယ်ဆိုလို့ရှိရင်လည်းအရှိမတင်ထားတယ်ကျွန်တော်ဒီ YouTube နဲ့ကြည့်နေတူတယ်ဆိုရင်တော့ကျွန်တော်အပေါ်မှာ link လေးကျွန်တော်တို့ပြန်ပြီးထည့်ပေးထားမယ်အဲ့ဒီ link လေးကလည်းကြည့်ပါ creamer ဘယ်လိုကြိုးလဲပေါ့နော်အဲ့တော့ဒီမှာ creamer လေးနှဆုံးလောက်ထည့်လိုက်လို့ရှိရင်ဒါအစီလေးတွေကပို့ပြီးတော့တစ်ခုနဲ့တစ်ခုမကတ်တော့ပဲနဲ့အဲတလုံးချင်းစီအနေထားလေးကိုပို့ဖြစ်တယ်ပေါ့နော်နောက်ပြီးတော့ creamer ကတကြားကြီးဆိုတော့ဒီ barbecue လေးတွေကစားလို့ရှိရင်ပို့ပြီးတော့အရသာပို့ကောင်းစေတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလေးထည့်နှက်ပါတော့တချို့ရောင်းတဲ့သူတွေကြတော့ပို့ပြီးတော့ကြကြထားခြင်းတဲ့သူတွေကြတော့အရေးရည်လေးနဲ့ထည့်မယ်နဲ့တူတယ်เนาะအဲ့တော့ရည်ကျဲကျဲလေးဆိုတော့တို့ခုနှစ်ခုကတ်ဖို့ပို့ chance နဲ့ဝါပါเนาะတို့ကအဲ့ကြောင့်တနေကုန်ထားတဲ့သူတွေပေါ့เนาะအဲ့ဘာပဲစီးတွေကဖြစ်နိုင်ရင်တော့တရက်စာတရက်ပဲရပါတယ်အဲ့တော့တရက်စာတရက်ပဲကြိုးတာကြိုးလို့ရတာပေါ့เนาะပို့ွားလို့ရှိရင်တိတ်ပြီးတော့နောက်ရက်နေကြတိတ်အဆင်မပြေတော့ဘူးပေါ့เนาะအခုလွန်ရတဲ့ပမာဏတော့ပဲချိန်ပြီးတော့ကြိုးပါအခုဆိုရင်တော့ကျွန်တော်တို့ plan လေးတွေရပါပြီအဲ့တော့ကျွန်တော်တို့အခုTiny Mix ကိုကြိုးဖို့လုပ်မယ်ပေါ့နော်အဲ့တော့ Tiny Mix 19 gram ကိုကျွန်တော်အခုချိန်နေတာပါအဲ့တော့ Tiny Mix 19 gram ကိုကျွန်တော်တို့ကရေ1လီတာမှာထည့်ပြီးတော့ကြိုးပါပေါ့နော်အဲ့တော့ဒါကတော့အခြေခံကျွန်တော်တို့ပြပေးတာပါအဲ့တော့ကျွန်တော်တို့အတိုင်းလို့လည်းရတယ်အရသာပြင်းပြင်းလို့ချင်းကျွန်တော်တို့ကဒီ Tiny ပေါင်တာလေးပိုထည့်လို့လည်းရတယ်ပြင်းပြင်းမလို့ချင်းဆိုတော့ short ထည့်လို့လည်းရတယ်ဒါကတော့ကိုလို့တို့အချက်စလို့လို့ရတာပေါ့နော်ဒီမှာအတီးကြကျွန်တော်တို့ဟာလိုက်နာပါလို့ပြောတာမဟုတ်ပါဘူးအဲဒီမှာဆိုလို့ရှိရင်ရေနွေးစုပါပြီပေါ့နော်ရေနွေးစုသွားပြီဆိုတော့မှကျွန်တော်ဆုံးအချိန်နဲ့Tiny 19 gram ကိုပေါ့နော် Tiny 19 gram ကိုကျွန်တော်ထည့်ပြီးတော့15မိနစ်ကြိုးရမှာပေါ့နော်အဲ15မိနစ်ကြိုးလိုက်တော့မှသူ့ရဲ့အရသာပေါ်လွင်မှာပေါ့နော်အဲဒီမှာဆိုရင်15မိနစ်ရသွားတဲ့အနေအထားမှာအရေးအတော့လောက်ခံသွားတယ်ပေါ့နော်အဲ Tiny ကျွန်တော်တို့19ခုနဲ့ကိုရေတရီတာနဲ့ကြိုလို့ရှိရင်15မိနစ်နေလို့ရှိရင်ရေကတဝက်လောက်ခံသွားတော့ကျွန်တော်900 ml လောက်ပဲရတော့တယ်ကျွန်တော်တို့က350 ml ခွက်ထဲမှာကျွန်တော်ကဖြော်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ Tiny ကိုဒီရလာတဲ့အရေးကိုကျွန်တော် 160 ml လောက်ထည့်ရတာဖြစ်တဲ့အတွက်ကြောင့်မလို့3ခွက်လောက်ပဲကျွန်တော်ကဒီနေသားနဲ့ဆိုရင်ရတယ်ပေါ့နော်ဟောဒါကတော့ကျွန်တော်အကြမ်းပြင်းတွက်ပြတာပါအဲ့တော့အခုမြင်နေရတဲ့အနေထားက Tiny ကို15မိနစ်ကြိုထားတဲ့အနေထားမှာရတာပေါ့နော်ဒီထက်ပိုပြီးကြာကြာကြိုရှင်ပိုပြီးခံအောင်ရတာလည်းပိုလေးလေးပြင်ပြင်ရမှာပေါ့အဲ့တော့ဒါဆိုရင်တော့ကျွန်တော်ကစောစောကကြိုထားတဲ့ဟာကိုကျွန်တော်ကရေစစ်တော့မှာပေါ့နော်ထဲထဲကအမှုန်လေးတွေမပါအောင်လို့ကျွန်တော်ကစစ်ပြီးတော့အရေးကြီးပဲယူမှာပေါ့နော်အဲ့တော့ဒါကတော့ကျွန်တော်ကအစင်းစင်းဘယ်လိုမျိုးလုတ်သွားလဲဆိုတော့တေချာပြပေးတာပါเนาะဘာလို့ဆိုတော့လိုက်လုတ်လို့ရှိရင်ပို့ပြီးတော့လိုလဲကိုယ်နဲ့လုတ်လို့ရအောင်လို့အော်ဒီအလေးတွေကိုဘယ်လိုဆက်ယူလဲကျွန်တော်တို့ဒီတိမ့်မဲ့ခွက်တွေဒီဘူးတွေတဲ့ဟိုဘယ်လိုကျွန်တော်ထည့်လို့ရှိရင်ပို့အဆင်ပြေလဲဆိုတာလေးကျွန်တော်ဒီမှာအစင်စင်ပြပေးနေပါเนาะအော်ဒီလိုခွက်ကလေးတွေကကျွန်တော်တို့အေးဖြော်တဲ့နေရာမှာအရင်တုံးတဲ့တယ်ပါเนาะအော်ဒီလိုကျွန်တော်ရှေ့မှာရေထဲလို့ပို့ပြီးအဆင်ပြေအောင်လို့ဒီလိုအချုံလေးတွေပါတဲ့ခွက်ကလေးတွေပေါ့နော်အဲ့ဒါတွေကပို့ပြီးတော့အေးဖြော်တဲ့နေရာမှာပို့ပြီးတော့အထည့်ရပြရအဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ဒီမှာ
အပူတန်းပို့ပြီးတော့ထိန်းနိုင်တယ်ဘူးမျိုးနဲ့ထည့်တယ်ဗောနော်ကျွန်တော်တို့ချက်ချင်းဖြော်မဲ့သူတွေအတွက်ကြတော့ဒါမျိုးတွေမလိုပါဘူးကိုအစီအပြေတဲ့ဟာနဲ့ထည့်ပြီးတော့လုပ်လို့ရတယ်ဗောနော်အခုတော့ကျွန်တော်လိုအပ်တဲ့ပစ္စည်းတွေအားလုံး ready ဖြစ်သွားပြီဗောနော်အဲ့တော့ဒီမှာကျွန်တော်ဘာပဲပါမယ်ထိုင်းတီးအရေးလည်းမရပြီအဲ့တော့ကျွန်တော်ဒီမှာချင်းကွက်တွေကိုကျွန်တော်လိုအပ်တာတွေချင်းပြီးတော့ဖြော်တော့မယ်ဗောနော်အဲ့တော့ကျွန်တော်ဒီမှာအဓိကလိုတာထိုင်းတီးအရေးရဲ့ခရမာရဲ့တကြားရည်ရဲ့နိုစင်းရဲ့ဒါပဲလိုတယ်ရည်ခဲရဲ့ပေါ့နော်အခုအရင်ဆုံးကျွန်တော်တို့တကြားရည်25 L မှာစချိန်မှာပေါ့နော်အဲ့တော့တကြားရည်ကကျွန်တော်တို့ကတကြားနဲ့ရည်နဲ့ကိုကြိုးလိုက်တာပါအဲ့တော့ပြည့်ပြည့်လိုချင်ရည်နဲ့နဲ့ကြိုးအဲနည်းနည်းကျဲကျဲလိုချင်ရည်များများနဲ့ကြိုးပေါ့နော်အဲ့တော့တကြားရည်ကြိုးတာလည်းမခက်ပါဘူးအဲ့တော့ပြီးလို့ရှိရင်တော့ဒီမှာကျွန်တော်နိုစင်း25 M ပဲတကြားရည်ကလည်း25 M နိုစင်းကလည်း25 M ပဲအော်ဒီမှာကျွန်တော်တို့ကအချိုကြိုက်တဲ့သူတွေက노စီလိုပါအောင်ထည့်လို့ရတယ်ဗောနော်노စီလိုပါအောင်အဲတစုံနှစုံကိုကြိုက်တဲ့အနေထားပုံမူဒီထပ်ထည့်လို့ရတယ်တကြားလည်းတကြားရည်လည်းအချိုကြိုက်တဲ့ပုံမူဒီပြောထပ်ထည့်လို့ရတယ်ဒါကတော့ကျွန်တော်ကဒီမှာ recipe တွေတော်တော်များများများသောအဖြစ်ကျွန်တော်ပြလို့ရှိရင်အဲ cake မှာဆိုလဲကျွန်တော်တို့ကအရန်ချိုတဲ့အနေထားမပြဘူးအစိမ့်အနေထားပဲပြတယ်ဘာလို့လဲဆိုတော့ကျွန်တော်တို့က blue dye အတွက်အဆင်ပြေအောင်ရဲ့နောက်ပြီးတော့ဒီစားတဲ့သူတွေကိုယ့်အကူလိုက်ပြီးတော့တိုးလျှော့လို့လို့ရအောင်ရဲ့ကျွန်တော်ကတတ်နိုင်သမျှအရန်ချိုတဲ့အရန်ကိုပေါ့တဲ့အနေထားကိုမရောက်အောင်အလဲလက်မှာပဲကျွန်တော်ပြပြတာဗောနော်အဲ့တော့ဒီဟာဒီလေကျွန်တော်ကဒီမှာအရန်ဟိုရတာချိုချိုမျိုးပုံစံမျိုးမဟုတ်ဘူးဒီထိုင်းတီးရဲ့အရတာရဲ့စိမ့်စိမ့်အရတာရဲ့ဗောနော်အဲ့လိုမျိုးလေးလောက်ထားဗောနော်အဲ့ဆိုတော့တော့ကျွန်တော်ကထိုင်းတီးအရေကိုကျွန်တော်က160 ml ထည့်လိုက်တယ်ပြီးလို့ရှိရင်အခုဒီမှာခရမာ3ချွန်းထည့်လိုက်တယ်ပေါ့နော်အဲ့တော့ကြားရည်က25 ml နိုစင်းက25 ml ထိုင်းတီးက160 ml ရယ်ခရမာ3ချွန်းရယ်ကျွန်တော်ထည့်ပြီးမွေထားတယ်အဲ့တော့ပြီးလို့ရှိရင်ဒီမှာရေခဲခွက်ကိုကျွန်တော်တို့ရေခဲကိုခြေထားတဲ့ဟာကိုခွက်အပြည့်ထည့်လိုက်ရပါတော့ပြီးလို့ရှိရင်တော့ဖြည်းဖြည်းချင်းချင်းကျွန်တော်လောင်းထည့်လိုက်လို့ရှိရင်ထိုင်းတီးလေးရပါပြီပေါ့နော်အော်ထိုင်းတီးကိုကျွန်တော်ဒီတိုင်းပဲတောက်ချင်နေရတယ်အဲ့ဒါကိုမှကျွန်တော်တို့ကဘာဘယ်လေးနဲ့တွဲပြီးတော့တောက်ချင်နေရတယ်အဲ့တော့ဘာဘယ်ကကိုကြိုက်တဲ့လောက်ထည့်ပေါ့နော်ဘာလို့ဆိုတော့များများစားခြင်းတဲ့သူကများများထည့်နည်းနည်းပဲစားခြင်းတဲ့သူကနည်းနည်းပဲထည့်ပေါ့အဲ့တော့နှစ်စွန်းသုံးစွန်းကိုကြိုက်တဲ့လောက်ထည့်ပါအော်ဘာဘယ်လေးထည့်ပြီးပါပြီဆိုရင်တော့ထိုင်းဘာဘတီဖြစ်သွားတာပေါ့နော်ဘာဘယ်မထည့်ဘူးဆိုရင်တော့ရိုးထိုင်းတီပဲပေါ့အဲ့တော့ဒါဆိုရင်တော့ကျွန်တော်တို့ကထိုင်းတီဖြော်တဲ့ဟာလေးကပြီးသွားပြီအဲ့တော့နောက်တစ်မျိုးအနေနဲ့ဒူကာလာကျွန်တော်ပြပေးမယ်ဒူကာလာလုပ်တဲ့အခါကျတော့ဘာကွဲသွားလဲဆိုတော့ကျွန်တော်တို့ကပထမ1ကာလာအတွက်ကိုထိုင်းတီကို130 ml ပဲထည့်တော့တယ်အော်ဒီမှာကျွန်တော်ထိုင်းတီးကိုအရင်ထည့်တယ်ပြီးတော့ခရမာကိုထည့်တယ်ဘာလို့လဲလို့လောက်ရလဲဆိုတော့ကျွန်တော်တို့ကခရမာကိုပျော်အောင်ဖြော်ဖို့အတွက်အပူလိုလို့ပါအဲ့တော့ခရမာ3ဆွန်းထည့်တယ်ထိုင်းတီးထည့်ပြီးခရမာ3ဆွန်းထည့်ပြီးတော့အရင်မှွေလိုက်တယ်ဒါမှခရမာတွေပျော်သွားမှာပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ကဒီမှာထိုင်းတီးက130 ml ပဲပါတဲ့အတွက်အပူဓာတ်ကစောစောတော့ကတကြားတွေနိုစိမ့်နေတကြားရည်တွေနိုစိမ့်နေထည့်လိုက်လို့ရှိရင်အပူတည်းကျော့သွားရင်ခရမာတွေပျော်အောင်ဖြော်ဖို့အတွက်မလွယ်တော့ဘူးနော်အဲတော့ဒီသဘောတရားလေးတွေကိုနားလည်စေချင်ပါတယ်ဆိုတော့တော့နှစ်မျိုးထည့်ပြီးသွားရင်တကြားရည် 25 ml ရဲ့နိုစိမ့် 25 ml ထည့်ထားတဲ့ဟာကိုဖြော်ပြီးတော့ကျွန်တော်တို့အခုရေခဲအပြည့်ထည့်ထားတဲ့ခွက်ထဲမှာလောင်းထည့်လိုက်ပါဘောနော်အဲဆိုတော့ပထမ1 color အတွက်ရောက်ပါပြီအော်ပြီးတော့မှကျွန်တော်အပေါ်ကနေပြီးတော့စောစောတော့ကထိုင်းတီးကြိုထားတဲ့အရည်ကိုဇွန်းလေးခံပြီးတော့ဖြည်းဖြည်းချင်းစီလောင်းထည့်လိုက်ပါဘောနော်အဲ့အဲ့ဒါ50 g လောက်ထပ်ထည့်ပေးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ထိုင်းတီးကိုဒူကာလာအနေနဲ့မြင်ရမှာပါဘောနော်ပြီးတော့မှအပေါ်ကနေကျွန်တော်တို့ကဘာဘယ်လေးကိုကြိုက်တော့ထည့်လိုက်ရမှာပဲဒါဆိုရင်တော့ကျွန်တော်တို့ပုံမှန်မြင်တွေ့နေကြထိုင်းတီးရဲ့ပုံစံမဟုတ်ပဲနဲ့ကျွန်တော်တို့အယောင်လေးနှစ်ယောင်ခွဲပြီးမြင်ရတဲ့ခါကျတော့လှတာပေါ့နော်ပြီးတော့အဲတောက်တဲ့သူကလည်းပို့ပြီးတော့စိတ်ဝင်စားတာပေါ့
အခုဆိုရင်တော့ထိုင်းတိဖြော်တဲ့ဗီဒီယိုတွေရပြီးသွားပါပြီ။ကျွန်တော်တို့မျှဝေတဲ့နည်းလေးတွေအဆင်ပြေတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Best Shareholder Channel လေးကို Like and Subscribe နဲ့ခေါင်းလောင်းလေးနှိပ်ထားပေးပါ။ Facebook မှာဆိုရင်တော့ Buffu Supply နဲ့ကျွန်တော်တည်သည်များ Share ပိုင်းတန်းတွန်းလွင်ဆိုတဲ့ Page တွေရှိပါတယ်။အဲ့မှာတင်ပြနေပါတယ်။အားလုံးကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ။